အခုဆိုလို့ရှိရင်ကျွန်တော်ပြထားတဲ့ဟာလေးကတော့ဒီမှာဟိုမှာအပြောင်လေးနဲ့ပြထားတဲ့ဟာလေးကတော့သူကရေလိုနေပြီတဲ့เนาะကျွန်တော်ဒီမှာကြည့်လိုက်လို့ရှိရင်လည်းရေပုံပိုင်းရေပုံပိုင်းကောင်းလေးနေရာမှာကျွန်တော်တို့ဟောဖြစ်နေပါဘောเนาะအဲ့ဒါဟိုရေထည့်ပေးရမယ်ဟာပါလောလောဆယ်တော့စောက်လို့မရသေးဘူးဖြစ်နေတာဘောเนาะအဲ့ကောင်က6000လေးရေရเนาะဟုတ်ကဲ့အဲ့အိမ်ကိုအိမ်သားတို့ရမယ် capacity ကတော့စောက်တယ်စောက်ပြီးတော့ကျင်အဲ့ဟိုဟောစောက်လိုက်မယ်စောက်လိုက်လို့ရှိရင်ကြီးရသွားပြီကျွန်တော်တို့ခေါ် demand ဆိုတာကလိုအပ်တဲ့အိမ်အယူအတွက်ပေါ့နော်ဥပမာအိမ်ဘယ်နှလုံးရှိလဲဆိုရင်ဥပမာအိမ်အလုံး100ရှိရင်အလုံး100ပါအခုကတော့အိမ်နှလုံးရှိတဲ့အတွက်အိမ်နှလုံးဒီရေတာဝါရဲ့ဒီရေတာဝါရဲ့ကျွန်တော်တို့ဟိုရေပေးဝေနိုင်မှုကကြတော့ပြောရမယ်ဆိုကျွန်တော်တို့အိမ်ကိုလုံးကိုပေးလို့ရမယ်တော့ကျွန်တော်မှာအိမ်နှလုံးပဲရှိတဲ့အတွက်ဟိုလောက်တယ်ဗောနော်အကယ်၍အိမ်ဆယ်လုံးဖြစ်သွားတဲ့ခါကျလို့ရှိရင်ဒီရေတာဝါနဲ့မလောက်တော့တဲ့ခါကျလို့ရှိရင်အနီလေးပြန်ပြတူအဲ့လိုနော်ဟုတ်ကဲ့အခုဆိုလို့ရှိရင်ဟိုနေ့ကကျွန်တော်တို့အဲ့ဒီ100ပြနေတဲ့ဟာလေးပဋိထားမိလားမသိဘူးအခု65ပဲရှိတော့တယ်နော်တူလားအဲ့ဒါသူတို့ကိုရေမရလို့ဆိုပြီးဟိုစိတ်ဆိုးပြီးဟိုဒေါသထွက်နေတယ်နော်ဟိုဖြည်းဖြည်းချင်းပြတ်တက်သွားလိမ့်မယ်တရားအထိဗောနော်ကိုရေပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီရေတွေစောက်ရမယ်ကျွန်တော်တို့အဲ့မှာရေတွေစောက်ရမယ်အဲ့မှာပါဝါနော်ပြီးရင်ဟိုဝါတာပြီးရင်ဒီဘက်ကကြတော့အညစ်ကြီးစွန့်တဲ့ဟာအညစ်ကြီးစွန့်တာပြီးရင်ဒီဘက်ဘေးကကြတော့အမိုက်တွေစွန့်ပစ်တဲ့ဟာဗျနော်ပြီးရင်ဟိုဖာစတေရှင်တွေစောက်ရတယ်နော်ဖာစတေရှင်ဟိုမီတာဌာနစောက်ရမယ်ရဲဌာနစောက်ရမယ်စီးရုံစီးကန်းစောက်ရမယ်ဟို government အစိုးရနဲ့ဆိုင်တဲ့ဥစားတွေဟိုလိုအပ်တဲ့ဟာတွေစောက်ရမယ်နော်ကျွန်တော်တို့အဲ့ဟိုသူတို့လိုပြီဆိုလို့ရှိရင်အဲ့လိုအနီအောင်လေးနဲ့ဟိုလိုတဲ့ဟာကိုသူတို့ကိုထုတ်ပြောတယ်ပြောလို့ရှိရင်ကိုစောက်ပြီးလိုက်လို့ရှိရင်အဆင်ပြေတယ်ဗောနော်တစ်ခုချင်းတစ်ခုချင်းကိုစောက်ပြီးရတယ်နော်ဟုတ်ကဲ့ပါဗျာ我记住吧。